อกูอ่ะก็ MTV โซนอเซนซาไม่เตียนอ่ะกูบ่ถ้าเป็นแม้วิดีโอฉลั่นปัญญาปုံซันขึ้นนี่တော့อะล่ะตะกูก็ပြောไม่อยากเซนซาอุบัติมาตัวโตเปลี่ยนไปแล้วหนีแน่มาเนี่ยดูบาปิโลเลยสรุปยุศินก็ဒီมาใหญ่กูဝင်တင်เนี่ยฉลั่นเตียนฉลั่นด้วยတော့ตัวอ่ะเซนซาไม่ရှိဘူးလို့เนาะตีอ่ะล่ะบ่ตีอ่ะတော့ไอ้เซนซาเนี่ยปัดแตกပြီးတော့มาฉลั่นดูฉลั่นด้วยอะกูโหลเกษาမျိုးนี่ဆိုရင်ตาตูรู้ตื่นไข้มะล่ะอะล่ะดิแลเนๆดิတော့เปลี่ยนပြီးတော့มูวาระซีเมนซีกันนี่นะตูรู้เปลี่ยนหินได้หมดโลอ่ะปิโลတော့เทนะไอ้ยายคําว่ายุศินซีโอบ่ยายคําชินายุเนี่ยไปด้วยซีโอหมดတော့ไม่ชื่อนี่ดูว่าเอ๊ะบาปิโลตัวลูตะอูตะหยอกก็ยุศินซีโอဆိုတာโลยุศินโลกก็4000ตัวแล้วชื่อเลยซีโอวะกูอ่ะပြောอ่ะအစည်းအဝင်တော့မဟုတ်ဘူး तू อ่ะเนาะဒါပေမဲ့သူ့ရဲ့ဟိုဘယ်လိုခေါ်မလဲတကူကြီးဆုံးဖြတ်ချက်เนี่ย तू ก็တော့ဒီကိစ္စကြီးကိုစေရဏာเนี่ยစီလုံးစေစီရင်เนี่ยစေရဏာเนี่ยဘာเนี่ยဆောင်ရွက်တယ်လို့ तू อ่ะပြောတာဥညီတို့အသက်ရွယ်เนี่ยဥညီတို့အတွေ့အကြုံเนี่ยကြတော့ဘလို့မှဒီလိုစေရဏာတွေဘာတွေကိုအတိအမှန်ပြုလို့မရဘူးဒါပေမဲ့ तू อ่ะစေရဏာ तू အသက်ရွယ်เนี่ย88တော့ तू သုံးနှစ်ပဲရှိသေးတယ်ဆိုတော့အခုသူ့တော်မှာလည်းပြန်ရှင်းပြရလို့ဖြစ်နေတယ်အခြေအနေတွေကဒီလိုတွေဒီလိုတွေရှိခဲ့တယ် तू မသိဘူးဟုတ်လေအစည်းအဝေးကြတော့တင်ပြမယ်ဒီလိုပဲဒီကိစ္စကို तू အခက်ချင်းကိုယူပြီးရိုက်တာမဟုတ်ဘူးဟိုပါတဲ့လူတွေကလည်းသူတို့အခက်ချင်းဝင်မယူပါဘူးပါလာတဲ့ကင်ကြီးတို့တန်းကြီးတို့ကလည်းပြောတယ်လေအဲ့တော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုဟိုဆုံးဖြတ်မလဲပေါ့ဘာလို့လဲဆိုတော့အစည်းအဝေးလည်းဘယ်လိုရေးယူမလဲဘယ်လိုဘာညာခဏခဏမီဒီယာတွေကမေးတယ်လေမေးတယ်ဆိုတော့အခုဒါမလေးပြန်စီဝေးကြရင်ဒါဒါစဉ်းစားပြီးဆုံးဖြတ်ပါဘောအစိုးရကတည်းကရောဥည်ရုပ်ရှင်စီဝေးလာပြီးတော့အဲ့ MTV နဲ့ပတ်သက်ပြီးအကြောင်းကြားတာပြောတာလည်းဆိုတာမျိုးရှိလားဘူးမရှိသေးပါဘူးမရှိသေးပါဘူးမနက်ပိုင်းအစည်းအဝေးရောဒါဥည်ကိုဘယ်သူတွေပါမလဲဟုတ်တို့စီးစီတွေပေါ့အမှုဆောင်ပေါ့အမှုဆောင်စီဝေးမှာဟုတ်ဥည်တို့လည်း Facebook ကပဲတွေ့ကြလေပြန်ကြားရေးလို့ကျမ်းမကြီးရှူတော့ငါကြတော့အဲ့ဒီရိုက်တဲ့ကာလတုန်းကရုပ်ရှင်တွေရိုက်ခွင့်ပြုတယ်အဲ့ဒီကိစ္စရှိတယ်အဲ့ဒါကြတော့ရိုက်တဲ့နေ့နဲ့အချိန်နဲ့ရိုက်ခွင့်တွေရထားလို့ရိုက်တာလားအဲ့ဒါကတော့ဒါသူတို့ဌာနဆိုင်ရာအပိုင်းနဲ့တူတယ်ကျမ်းမကြီးဝန်ကြီးဌာနနဲ့ဆိုင်မယ်နဲ့တူအဲ့ဒါပုံဖော်မယ်ဆိုတမိုင်းရံဒီမျိုးပုံဖော်ခြင်းနဲ့ဆိုဦးမြင့်ရင်းစကားနဲ့ဆောင်ပါပြောင်းတယ်နောက်ထပ်ပုံပေါ်ခြင်းနဲ့လူရှင်တော့သူ့သာကြည့်တာဒါပဲပြောအောင်နည်းနည်းလေးလဲစာလေးပါလေးဖတ်ကြအောင်လို့လက်ကလက်ကြီးပဲလဲတက်မနေကြနဲ့အဲ့ဒါပဲပြောအောင် Facebook လေးပါလေးသုံးရင်တော့ selfie တွေပဲရိုက်ပြီးတင်နေနဲ့ဘာဟင်းချက်တယ်ဒီပါလေးအဲ့ဒီ Facebook လေးမှာစာမှန်မှန်ဖတ်ရင်တော့သိပါလေနိုင်ငံကြီးကဘယ်လိုဖြစ်နေလဲအခြေအနေတွေကရုံလေးပြောခြင်းတယ်လို့ပေါ့သူပေးခြင်းနဲ့ message နဲ့ခင်နဲ့အံဝင်လားအံမဝင်ဘူးလားခင်မာဘလို့တကယ်ဖြစ်နေတာတွေကဘလို့တွေလဲမြေပြင်အနေထားကဟိုသူ့ကြည့်ရတာခလေးတယောက်ကလေစိတ်ကူးလေးနဲ့အဲ့ဒီဇလန်းကိုတခါတည်းတိဆောက်ထည့်လိုက်တာတကယ်နိုင်ငံအဓိပတိခေါင်းဆောင်ကလည်းအဲ့ဒီထဲမှာထည့်ရိုက်လို့ရိုက်ပေါ့သူအဲ့သူကတော့ဒါအရန်ကိုထူးခြားဆန်းသစ်တယ်လို့သူထင်တာဟိုဘလို့တွေအန်ဒီရီရိုက်ခတ်လာနိုင်တယ်လဲပါဘာမှသူစဉ်းစားမိပုံမရအောင်အဲဒီတော့ခုနကပြောတဲ့ပါလဲထူးခြားဆန်းသစ်လို့တဲ့လူငယ်တွေရှိနေလဲအဲ့ဒါဆန်းနမူနာယူရမှာပေါ့နော်တိတ်ပြီးပြောပါလက်ကလက်တွေတက်ဘာတွေတက်ရင်လို့တော့မလုံလောက်ဘူးစာလေးပါကြီးလည်းဖတ်ကြပေါ့ဒါပဲပြောချင်လူဆိုတာကတော့ကိုယ်ညံရေးအစင်တန်းတဲ့ကိုပဲကိုယ်တမန်ညောင်းတဲ့ကိုပေါ့အာကိုလူရကိုလူရကပဲကိုဘဝကိုဒါအဆုံးဖြတ်ပြီးသွားမှာဟုတ်တယ်မလားဒါကဟိုအကုန်လုံးလည်းပြောကြရလေကျွန်တော်လည်းဘာမှမသိဘူးရောက်သွားတယ်ရိုက်လိုက်ရတာမနဲ့သွားညနေကျတော့ပြန်လာတယ်ဟိုတဏှတ်တွေနဲ့ဝင်ပြစ်တာပဲဘာပဲညာပဲဆိုပေမဲ့နည်းနည်းတော့အခြေအနေတော့ဟာဘာဇလန်းညံ့ညံ့လေဖယ်ခန့်ရိုက်နေရလေတော်တော်များများကတော့ဦးကြောင်ကြောင်ကြီးလည်းပါတယ်ကိုရုပ်ရှင်လောကသားတွေကိုလေခုဇက်ဖို့ဇက်ရံနေပေါ့တော်တော်များများချုပ်လိုက်ရင်တော့အဲစာမဖတ်တာပဲဘာမှမသိဘူးဦးကြောင်ကြောင်တဲ့ကောရိုက်ပြီးခဲ့တာပျော်ပျော်ကြီး
ซีลงนี่อโจปิสร่าปาดิเลยไอ้หลุเพ็ดนี่กูโลกตาดิดาแม่ๆตุบาโลสร่าแต่กูโลกตากูลุบพอไกลเป้กูมีตาตุหลุเพ็ดนี่หลุบาอะกูงงอ่ะเนาะดิเคสอ่ะตูรู้แล้วใส่ปูล่ะบ่เนี่ยชุบนี่ตัวมันจะมีดวงไอ้สาพะโลกี่บ่เนาะหลุเด้ဖုန်းနေကြီးပဲလဲပို့မနေကြနဲ့စာလေးပါကြီးတော့ဖတ်အခြေအနေမှန်လဲသိအောင်